ကရာတေးကစားရဲဆိုတာတိုက်ခိုက်တာဒီပဲပြီးတာတော့မဟုတ်ဘူးမိမိကိုယ်ကိုကာကွယ်နိုင်မယ်ဒီစိတ်တူလာတို့အဲအခုစိတ်အလိုမကျတာတို့လည်းဟိုအာယုံစိုက်စိုက်မှုထိန်းချုပ်နိုင်လားအားလုံးပဲမင်္ဂလာပါဒီနေ့တက်ဆက်ရောက်နေရတာရန်ကုန် United အကစားအတွင်းပေါ့နော်အမှရောက်နေတာအဲ့တော့ဒီနေ့ကတော့ဒါကရာတေးကတည်းကဆိုရမှာဒါဆရာတဆူဖြစ်နေတဲ့အကိုတယောက်နဲ့လာတွေ့မယ်အဲ့ကိုကိုဒါနည်းနည်းပပပတူနဲ့ကယ်ရီယာနဲ့ပတ်သက်ပြီးတော့နည်းနည်းတော့ဆက်ဆူကြည့်ပါမယ်အဲ့တော့ကိုနဲ့ကတော့ချိတ်ပြီးသွားပြီသူဒီထဲမှာကတည်းဆော့နေတယ်လို့ပြောတယ်အဲ့တော့အဲ့ကိုနဲ့တော့တွေ့ပါမယ်ဆရာမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဟုတ်ဆရာနာမည်လေးနဲ့အဲ့ဒါဒီမှာကျွန်တော်တို့ပြည်သူထားရတယ်ပြောပြမယ်ဟုတ်ကဲ့ပါဟိုဟာကျွန်တော်နာမည်ကအော်နော်ဟုတ်ကျွန်တော်တို့ကဒီဟာပေါ့နော်ကရာတေဟိုဟာပေါ့အဲကျိုးရှင်ကရာတေအမျိုးသားလို့ခေါ်ပါတယ်ကျွန်တော်တို့ကစားတဲ့ကရာတေဟုတ်ကဲ့ကရာတေကတော့အမျိုးသားအများကြီးရှိတယ်ပေါ့နော်ကဘာပေါ်မှာဟုတ်ကဲ့အဲ့ဒီတဲကမှကျွန်တော်တို့ဒီကစားတဲ့နေရာ full contact လို့ခေါ်တာပေါ့နော်ကရာတေကတော့လောလောဆယ်ပမာပြီးမှ2မျိုးရှိပါတယ် non contact နဲ့ full contact ပေါ့နော်အဲ့ဒီတဲကကျွန်တော်တို့က full contact ဖြစ်တဲ့ဒီအဖွဲ့အစည်းကတော့ IKAK ပေါ့နော်အဲ International Karate Alliance ဟိုကျိုးရှင်ဘူးခေါ်တာပေါ့နော်ဟုတ်ကဲ့ကျွန်တော်တို့အဖွဲ့အစည်းကတော့2019ခုနှစ်မှာစပြီးတော့ဖွဲ့စည်းတာပေါ့နော်ငကူကတော့ကျွန်တော်တို့အဖွဲ့အစည်းကဒီကျိုးရှင်ကရာတေအဖွဲ့အစည်းတက်ကပဲဒါမင်း2019ခုနှစ်ကြမှာကျွန်တော်တို့ကတိတက်ဖွဲ့ထွက်ပြီးတော့ဖွဲ့စည်းကြတဲ့အဖွဲ့အစည်းပါဟုတ်ကဲ့ဟုတ်ကဲ့ပါအခုအနေနဲ့ရောဒီအဖွဲ့အစည်းမှာဘယ်လိုရာသူအနေနဲ့တာဝန်ယူထားပါဟုတ်ကဲ့ကျွန်တော်ကတော့ဒီဗမာပြည်ဘာပေါ့နော် branch chief အနေနဲ့တာဝန်ယူထားပါတယ်ဟုတ်လောလောဆယ်ဗမာပြည်မှာကျွန်တော်တို့ BOD အဖွဲ့လေးဖွဲ့ပြီးတော့ကျွန်တော်ကတော့ရန်ကုန်တိုင်းတာဝန်ယူတာပါဆရာအနေနဲ့ဒါဒီတင်းတန်းကျောင်းမှာဆရာအဖြစ်နဲ့လည်းရောပြန်ပြပေးလားဆရာဟုတ်ကဲ့ကျွန်တော်ကတော့ဒီ IKK အနေနဲ့ပေါ့เนาะကျွန်တော်ဒီတင်တန်းကိုဖွင့်ခဲ့တာအဲ2019ကိုကြည့်ရပါဆိုပါတော့เนาะအဲ့အမတိုင်ငယ်ကတော့ကျွန်တော်တခြားကရာတေအဖွဲ့အစည်းမှာလည်းကျွန်တော်တင်တန်းဖွင့်ခဲ့ပြီးပါတယ်ကျွန်တော်ရဲ့ဥမာတင်တန်းဖွင့်ချိန်အားလုံးအတွက်မျိုး2006ကလေးကစပြီးတော့တင်တန်းဖွင့်ခဲ့တာပါဟုတ်ကဲ့တင်နှစ်ဝန်းကျင်လောက်ကစပြီးတော့ကစားခဲ့ပါတယ်ဟိုပါပေါ့1990အမတိုင်ငယ်ပေါ့เนาะကျွန်တော်တို့ဒီ88နောက်ပိုင်းပေါ့89 90လောက်ကစပြီးတော့ကစားခဲ့ပါတယ်ဟုတ်ကဲ့ကျွန်တော်ခါးစည်းအမဲရတာတော့2004မှာရတာပါဟုတ်ကဲ့အဲ့2004မှာခါးစည်းအမဲရပြီးတော့ကျွန်တော် 2006 မှာတင်တာစပြီးတော့ဖြစ်ခဲ့ပါတယ်ဟုတ်ကဲ့ကိုယ်အနေနဲ့ကျတော့ငငယ်လေးက10နှစ်လေးကတင်တာဆိုတော့ဝါသနာပါလို့လားအဲဝါသနာအရောတော့ကျွန်တော်တို့ဟိုငွေချင်းပေါင်းတင်ပေါ့နော်မိတ်ဆွေအတိုင်းဝိုင်းလည်းကရာတေကစားပါတယ်နောက်ဆွေမျိုးထဲမှာလည်းဦးလေးတို့ဘာတို့ကလည်းသူကလည်းတင်တာမှုပေါ့နော်တင်တာနေပြပါဟုတ်သူတို့နဲ့အတူကစားရင်းနဲ့ကျွန်တော်ကစားဖြစ်တာပါဟုတ်ကဲ့အဲ့ဆိုဒါမိသားစုကျမကြီးအတော်ပါတော့ကျမကြီးဟုတ်မိသားစုကလည်းဒါဆိုအားပေးကြပါတော့အားပေးပါတယ်ဟုတ်ကဲ့အားပေးပါတယ်ဆရာအနေနဲ့ရောဒါမြန်မာကိုစားပြုအနေနဲ့ပေါ့နော်ကြိုင်ခွဲတွေကိုကြိုင်ခဲ့ဘူးလားဆရာအဲကျွန်တော်တို့ဗမာပြည်ကိုစားပြုအနေနဲ့ကတော့2016လောက်ကတော့ Euro Asia ပွဲတော့ပြိုင်ခဲ့ပြီးပါတယ်ဟုတ်ကဲ့အဲတုန်းကတော့ကျွန်တော်ဆုမရခဲ့ပါဘူးဟုတ်ကဲ့ဘာလို့လဲဆိုတော့ကျွန်တော်တို့ဒီဟိုပါပေါ့နော်ကျွန်တော်တို့လေ့ကျင့်မှုနဲ့နေဟိုပါပေါ့နေထိုင်တဲ့ပုံစံနောက်အစားအသောက်နိုင်ငံတကာမှာရှင်တော့ကျွန်တော်တို့အများကြီးစူးစမ်းရပါဦးမယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ဟုတ်အဲဆရာအနေနဲ့ဒီကရာတေးကိုစော့နေနေရောဒီဆရာရဲ့တက်တန်းတဲ့လျှောက်လုံးမှာထိခိုက်ဒဏ်ရာရရှိခဲ့ကြတာဘယ်လိုရှိလဲအဲဒီပညာရက်ကတော့တိုက်ခိုက်တဲ့ပညာရက်တော့အနည်းနဲ့များတော့ရှိပါတယ်ဟုတ်ကဲ့ဘာလို့လဲဆိုတော့ကျွန်တော်တို့ကကရာတေးလို့ဆိုပေမဲ့ကျွန်တော်တို့ကဟိုတခြားမာရှယ်အရေးပါအဓိကတွဲကစားတယ်ပေါ့နော်အဓိကတော့ပြောရရင်တော့ self defense ပေါ့နော်အဲ့ဒါကိုကစားတဲ့အတွက်ကျွန်တော်တို့ဒီကရာတေးကြီးပဲတည်တာမဟုတ်ဘူးကျွန်တော်တို့ဒီအခြေခံအားဖြင့်ကျွန်တော်တို့ဒီဂျူရိုတို့အာကီရိုတို့ကျွန်တော်တို့ဂျူဂျစ်ဆူတို့ကစ်ဘောက်ဆင်တို့ကျွန်တော်တို့အားလုံးကိုကျွန်တော်တို့အဖက်ဘက်ကနေပြည်စုံအောင်လို့ကျွန်တော်တို့အခြေခံလေးတွေတော့တွဲကစားပါတယ်ခင်ဗျာဟုတ်ကဲ့ပါကရာတေးကဘယ်ချိန်မှတော့ဆောက်ဖို့ခဲ့ရလဲအဲကရာတေးကတော့ပေါ်တာတော်တော်ကြာပါပြီဟုတ်ကဲ့ဟိုကရာတေးကတော့အစင်ကဲပေါ့နော်ဟိုတဖြည်းဖြည်းနဲ့တိုးတက်ပြောင်းလဲလာတာပါအရင်တုန်းကတော့ဒီဂျပန်မှာရှိတဲ့ Okinawa ကရာတေးကနေပြီးတော့စပြီးတော့မှအဲကျွန်တော်တို့ကျိုးရှင်းကရာတေးကတော့ဒုတိယကမ္ဘာစစ်အပြီးမှာဆရာကြီးဒီမတ်ဆူတက်ဆူအိုယာမာကနေပြီးတော့စပြီးတော့တည်ထင်ခဲ့တာပါသူကတော့ပေါင်တာပါလက်ရှိမှာတော့သူမရှိတော့ပါဘူးဒါပေမဲ့သူမရှိတဲ့နောက်ပိုင်းမှာတော့သူ့ရဲ့တပည့်တွေကနေပြီးတော့အဖွဲ့စည်းပေါင်းများစွာပေါ့နော်အဲဖွဲ့စည်းပြီးတော့ဟိုကိုယ့်ရဲ့ဟိုပါပေါ့အဲ new scene နဲ့ပဲကိုပိုင်းခုနလိုတည်ထင်ပြီးတော့အဖွဲ့အစည်းတွေဖွဲ့စည်းရပါတယ်ဟုတ်ကဲ့ကျွန်တော်တို့က idea နဲ့ IKK အဖွဲ့စည်းပါဟုတ်ကဲ့ဟုတ်ကဲ့အစင်အနေနဲ့ကတော့ကျွန်တော်တို့ karate အခေါ်ရဆိုတော့ Jiu level နဲ့ strut တာပေါ့နော်ဟုတ်ကဲ့အခါသီးအနေနဲ့ဆိုတော့50ရှိပါတယ်ဒီအဖြူဒိမောအပြာအဝါအစိမ်းအမျိုးပြီးတော့မှအမဲပေါ့နော်ဟုတ်ကဲ့ပုံမှန်အားဖြင့်ကတော့ကျွန်တော်တို့ခါသီးအမဲဒီရောက်ဖို့ခါသီးအဖြူကနေပြီးတော့လေ့ကျင့်ချိန်
ตัวนายเนี่ยตัวบาดเลยครับเนี่ยเนี่ยเนี่ยนี่เนี่ยตัวเมื่อสิ่งเนาะข้าที่เมียอยากพูดเนี่ยตรงตรงเนี่ยเนี่ยเนี่ยวิ่งเจ็บภาษาบาดเลยครับเนี่ยใจมวยมาเนี่ยเราไปใจมวยมาใจเนี่ยโอเคจันนโรดีนั่งสกูกูเนี่ยหน้าไปหมดเนาะจันนโรไอ้กี่กี่พวกที่นี่เนี่ยเราเออเลชี่นั่งเงินกับพวกต้องไปรับยันยูตัวไปครับนั่งสกูตรงอ่ะเราจันนโรยูโรอีชาบวยบ่เนาะยูโรอีชาบวยจะยังไงบาดเลยทำไมไอ้ตรงอ่ะเราจันนโรสูริเราไม่ยากเกินไปนั่นเราเนี่ยเสร็จตัวมาแล้วเราที่เชียงทับยอที่ว่าว่าแต่เสียงเนี่ยจะบอกเนาะที่อาจจะว่าเมื่อจะไอ้พูดมาแล้วจันนโรดีบ่มาบีอันนี้เนี่ยเราเออดูอารมณ์ว่าบอกยังไม่เว้ยงาวิเชียงเลยบอกเนาะไอ้มาแล้วจันนโรสูแต่ที่อาจจะสูเนี่ย best spirit award บอกเนาะอะไรก็สูขึ้นยากจริงเกินไปเลยจันนโรคุณนั่นเราเนี่ยเสร็จลีมาปีเกเรเอาดูว่าเออตัวยันนี่ฮะตัวยันนี่เนี่ยลียันนี่มาแล้วจันนโรเอออารมณ์สุภลาชิคุบ่เนาะชิคุปรมาสุตสุดุริยาสุตสุเนี่ยจันเนี่ยตติยาสุเข้าสุบ่เนาะอารมณ์สุภุเลยบาเลยโอเคถ้าอะไรเราเซสชันเนี่ยเอาจูเนียร์ที่เซสชันเนี่ยเอาตั้งเองนะมาโอเคตัวที่กระซ่าจีนอาเพียบลูจูจีจูอยู่บ่เนาะบลูจูเลยยาสีไหนโอเคดีก็เราจันนโรมาเกลี่ยลุงเอริสโลชินตุรุอุมาบ่ดีเลชิมาสโลชินตุรุใส่อายุဟိုမပြောင်းလဲတော့ဘောเนาะဥမာဟိုအာယုံစူးစိုက်တက်လာမယ်စန့်ခိုင်ရေးဒီခြေရီလက်တွေဥမာဟိုစန့်ခိုင်လာမယ်ဘောเนาะနောက်ညံရီမြန်မာလာမယ်အဲ့အတွက်ကြောင့်မလို့သူကဥမာတခြားသူတို့စာနဲ့ပတ်သက်လို့ဖြစ်ဖြစ်ကျောင်းမှာပတ်သက်လို့ဖြစ်ဖြစ်တခြားအက်တီဗီတီတွေမှာပတ်သက်လို့ဖြစ်ဖြစ်သူတို့ကောင်းကောင်းကြီးဟိုတာမန်ထက်စာလို့ရှိရင်ဘောเนาะသူတို့လာရောညီတွေအဲလောက်ကင်လာနိုင်မယ်ခုနပြောလို့လူနာထက်လည်းပါလာမယ်ဘောကရာတေကစားတယ်ဆိုတာတိုက်ခိုက်တာကြီးပဲပြီးသားတော့မဟုတ်ဘူးမိမိကိုယ်ကိုကာဝယ်နိုင်မယ်ဒီစိတ်တူတာတို့အဲအခုအစိတ်အလိုမကျတာတို့လည်းဟိုအာယုံစူးစိုက်မှုထိန်းချုပ်နိုင်တာပေါ့နော်အာယုံစူးစိုက်မှာပဲအဲ့ဒီအကျိုးကျေးဇူးတွေရရှိမှာပါဟုတ်တယ်ဆရာရဲ့တပည့်တွေထဲမှာရောအဲ့လိုမျိုးပေါ့နော်ကျေးဇူးကျေးဇူးစုတွေရသွားတဲ့တပည့်တွေရောရှိလားကျွန်တော်တို့တပည့်တွေထဲမှာကျွန်တော်တို့ဒီဗမာပြည်ကနေပြီးတော့နိုင်ငံခြားကိုဆေလွတ်တဲ့တပည့်တွေလည်းရှိတယ်ပေါ့နော်တို့ရဲ့ဥချီဒေရှိ program ခေါ်တာပေါ့နော်ဒီမှာအကြောင်းအကျောင်းသားပေါ့နော်ကျွန်တော်တို့ဗမာပြည်ကနေနိုင်ငံခြားကိုလွတ်တဲ့ဒီမှာ6လဖြစ်စေ1နှစ်ဖြစ်စေအဲ့ဒီမှာတော့ပြိုင်နေပွန်နေတဲ့ကလေးတွေရှိတယ်ပေါ့နော်သူတို့တွေကလည်းနိုင်ငံတော်အပြိုင်ပွဲတွေမှာဝင်ပြိုင်နေတယ်အဲ့ဒီမှာလည်းစုတွေတော့ရပါပါတယ်လောလောဆယ်ကျွန်တော်တို့တင်တန်းနေပေါ့နော်ဒီ IKK နဲ့ပတ်သက်တဲ့တင်တန်းနေကျွန်တော်တို့လှိုင်မြို့နယ်မှာရှိပါတယ်အင်းစိန်မြို့နယ်မှာရှိပါတယ်နောက်တစ်ခုမှာလည်းရှိပါတယ်စမ်းကြောင်းမှာလည်းရှိပါတယ်ဒီကရာတီပညာကိုဆရာကပြောသလိုပေါ့နော်စိတ်ဝင်စားကြတယ်ဒါပေမဲ့မတင်ဘူးတော့ကြောက်ကြတယ်ပေါ့အဲအဲ့လိုဖြစ်နေတဲ့လူငယ်တွေကိုလည်းတင်ဖို့အတွက်အိတ်ခေါ်ပေးပါဦးဆရာဟုတ်ကဲ့အဲကျွန်တော်တို့ကတိုက်ခိုက်ဖို့အတွက်တင်တာမဟုတ်တဲ့အတွက်ကြောင့်မလို့ကရာတေကိုကျန်းမာရေးအနေနဲ့ဖြစ်စေအဲခုနပြောသလိုမိမိကိုကာဝယ်နိုင်မှုအတွက်ဖြစ်စေကြံ့ခိုင်မှုအတွက်ဖြစ်စေအဲနောက်တစ်ခုက professional ဝါသနာပါတဲ့လူကလည်း professional line အတွက်ပေါ့နော်အဲတီးတန့်တိုက်ခိုက်ဖို့အတွက်သင်ဖို့ဖြစ်စေဘလို့ပဲဖြစ်စေပေါ့နော်အသက်ရွယ်အကန့်အသတ်ပိုင်းခြားမှုတွေကျွန်တော်တို့ကရာတေမှာမရောက်ပူပေါင်းပါဝင်တစားနိုင်ပါတယ်လို့ထိတ်ခေါ်ပါတယ်ဟုတ်ကဲ့ပါဆရာဒီနေ့အချိန်ရိုက်ပြီးတော့ကျေးဇူးများဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါ